ပြောလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပမှာရှိကြတဲ့ရဟန်းရှင်လူပြည်သူအားလုံးဘေးရခတ်တိုင်ကင်းကျင်းကြ၍ကျန်းမာပျော်ရွှင်ချမ်းသာဒုက္ခရကြပါစေ။ဖေဖော်ဝါရီ၂ရက်နဲ့၈ရက်ကြားမှာဖြစ်ပျက်မဲ့ကန်စာတာအဆိုးအကောင်းတွေကို12ရာသီဘွားတွေအတွက်ဟောပြပေးမှာဖြစ်ပါတယ်။ကရကယာဒီဘွားတွေဆိုတာဂျွန်22ဇူလိုင်22ကျမှမွေးဖွားသူတွေဖြစ်ပါတယ်။ဒီယာဒီဘွားတွေကယခုကာလမှာလောင်ပိတ်မွန်ကျရှေ့သူရခက်နောက်ဆုရခက်အကြက်တဲကြရောက်ပြီးယာဟုဖုံးလွှမ်းတဲ့ခါတဲ့ကာလအမှုကဲ့သို့ပြဿနာတွေအိမ်ထဲမှာအလုပ်ထဲမှာဖြစ်ပေါ်မယ်။ရောင်းမှုဝယ်မှုပြောင်းမှုဟာတွေမဖြစ်ဘူး။အကြညာနေပိတ်နေတယ်အဖြေတစ်ခုစောင့်နေရတယ်။ခရီးသွားမှုတွေကျွေးဆပ်ဖို့တွေအလုံရာသူပြောင်းမှုတွေအိမ်တော်ပြုဖို့တွေခန်းခါနာနာကိစ္စတွေဘာမှမဖြစ်ဘူးဖြည့်ဆူရွေးချယ်အချိန်စောင့်နေရတယ်စောင့်လိုက်ပါဖေဖော်ဝါရီလကိုမတ်လမှာအားလုံးအောင်မြင်ပါအချိန်မရောက်သေးပဲဆိုဘာမှမလုပ်နဲ့ညွေခေါင်ခေါင်ကတ်တရလမ်းမှာစဘာကျဲသူအပင်ပေါက်လာတဲ့အကြောင်းမရှိဘူးအခုလောက်ရမှာလုံလုံကြုံကြုံနေအချိန်စောင့်ကျူးစားနောက်မဆုံးနဲ့အမှုမဖြစ်အောင်လုပ်ဝင်သားနေယာဒူးတူဖို့အချိန်လိုသေးတယ်လာစာတူဖို့တေချာပေါက်တော့တူမှာအလူမင်္ဂလာတွေသတင်းတွေကြားလိုက်မှာအရာရာကောင်းမှုလောင်ပိတ်ထားတဲ့ကြက်တွေငှက်တွေငားတွေခဏားတွေဝယ်လွတ်ကိုဝင်ဆောင်အမျိုးသမီးတွေကိုအားပေးကူညီလာမလျှောက်နိုင်တဲ့လူတွေလေဖြတ်ထားတဲ့လူတွေအေးရတဲ့လဲနေတဲ့လူများကိုကူညီပေးအိမ်မှာကိုကိုတိုင်းဖျားမှာအပွင့်အဖြူရောင်ပန်းနေလူပိမ့်ပန်းနေဂမုံးနေနှင်းစီပန်းနေဖဲအမွေးနတာရှိတဲ့အတီးအနှံဥပမာတီးမွေးငပြောသီးလူဟာမျိုးတကြားဖြူလှူပြီး963ညအတွဲထီထူးကံကောင်းမှုအတွက်ဒီအချိန်မှာအကောင်းဆုံးကတော့ဗုဒ္ဓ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 နဲ့အမြဲတမ်းရွတ်ပါပရိစ္ဆေပါစိတ်ပါငွေများများလူချင်းနဲ့ဆိုရင်တော့ငါးများများအစုအပြုံလိုက်ရှိတဲ့နေရာမှာငါးစာသွားကျွေးပါခုနှစ်ရက်ပြည့်အောင်ကျွေးပါပြီးရင်တော့ငွေတွေအများကြီးဝင်လာပါလိမ့်မယ်အားလုံးသောဖြိုးပိတ်တက်ကြီးဖေးရခတ်သိအနေခတ်သိတောကခတ်သိဆင်းရဲကြီးခတ်သိအပေါင်းမှကင်းလို့၍ချမ်းသာခြင်းအစင်မှန်နဲ့ကံကောင်းညံကောင်းဘဝကောင်း၏လူရာဆန္ဒပြည့်ကြပါစေ။